ရှမ်းပြည်နယ်တီဘောမြို့မှာအကြမ်းဖက်စစ်တပ်ကလက်နက်ကြီးလေးကြောင်းလုံးနဲ့ပုံကျဲပစ်ခတ်တိုက်ခိုက်ခြင်းကြောင့်အမျိုးသမီးနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးကားတစ်စီးမိလောင်ပျက်စီးခဲ့တယ်လို့ TNL ကပြောဆိုပါရယ်။စက်တင်ဘာလ18ရက်နေ့ညနေ 9:30 မိနစ်ခန့်ကအကြမ်းဖက်စစ်တပ်ကစစ်ရေးပြစ်မှတ်မဟုတ်တဲ့ပြည်သူများတီရှိရာတီဘောမြို့အတွင်းကိုလက်နက်ကြီးနဲ့စစ်တိုက်ပစ်ခတ်တိုက်ခိုက်မှုတွေကြောင့်အုတ်ချင်းရက်ွက်ဖုန်ကြီးကျောင်းတွင်ကြားရောက်ပေါက်ကွဲခဲ့ပြီးအဆိုပါကျောင်းဝင်းအတွင်းနေထိုင်တဲ့အသက်60နှစ်အရွယ်ဒေါငယ်ဆိုသူဘယ်ဘက်လက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်ကားစီးနဲ့ကားပေါ်တင်ဆောင်ထားတဲ့ကုန်ပစ္စည်းများလည်းမီးလောင်ပျက်စီးဆုံးရှုံးခဲ့တယ်လို့သိရတာပါ။အလားတူအကြမ်းဖက်စစ်တပ်ကဝိုင်းထွဲလျင်နဲ့ထပ်မံလာရောက်ပုံကျဲမှုတွေကြောင့်ဗရင်တောင်မြောက်ရက်ကွက်မှာရှိတဲ့ဝက်ဝံစည်အတွင်ကြားရောက်ပေါက်ကွဲခဲ့ပြီးဈေးရောက်နေတဲ့အသက်14နှစ်အရွယ်အမျိုးသမီးငယ်တဦးရဲ့လက်ဘဲမှာပုံစားထိမှန်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ထို့ပြင်ည9:00 နာရီဝန်းကျင်အချိန်မှာအကြမ်းဖက်စစ်တပ်ကဂျက်ဖိုက်တာဖြင့်ဘုံနှလုံးနဲ့ည9:30မိနစ်ခန့်မှာဝိုင်းထွဲလျင်နဲ့ဘုံအလုံး60နီးပါးလာရောက်ပုံကျဲတိုက်ခိုက်ခဲ့ပြီးအများစုကမြို့တွင်းရှိလူနေရပ်ကွက်အတွင်ကြားရောက်ပေါက်ကွဲခဲ့တာလို့ TNL ကပြောဆိုထားတာပါ။ထို့ပြင်တနင်္သာရီတိုင်းတနင်္သာရီမြို့နယ်အတွင်ခြေရွာတွေကိုအကြမ်းဖက်စစ်တပ်ကဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုတွေကြောင့်ပြည်သူလူထု၄ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်တစ်လုံးပျက်စီးခဲ့တယ်လို့ KNU ဗဟိုကပြောဆိုထားပါတယ်။စက်တင်ဘာလ17ရက်နေ့ကတနင်္သာရီမြို့နယ်အတွင်အကြမ်းဖက်စစ်တပ်ကတည့်ရခြေရွာအုပ်စုအတွင်စစ်ကြောင်းထိုးဝင်ရောက်လာပြီးကျွဲထင်းကုန်းခြေရွာအတွင်ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ခြေရွာနေအသက်58နှစ်အရွယ်ဒေါ်စန်းတီအသက်40နှစ်အရွယ်ဒေါ်စန်းသွဲအသက်18နှစ်အရွယ်မတ်ဖြူစင်အေးနဲ့အသက်21နှစ်အရွယ်မောင်နေနိုင်သူတို့၄ဦးထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့သိရပါဗျ။စက်တင်ဘာလ12ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ကကွင်းတစ်ခြေရွာအတွင်းကိုဒရုန်းဖြင့်ပုံနှလုံးထပ်မံကျဲချတိုက်ခိုက်ခဲ့တာကြောင့်ခြေရွာနေဦးတီဟာရဲ့နေအိမ်ထိခိုက်ပျက်စီးခဲ့တယ်လို့လည်းသိရပါဗျ။အကြမ်းဖက်စစ်တပ်ကပြည်သူများကိုပြစ်မှတ်ထားပြီးပြည်သူလူထုများနေထိုင်ရာခြေရွာများအတွင်းနဲ့လောက်ကင်စားတောက်ရာလုပ်ငန်းခွင်များအတွင်းကိုရည်ရွယ်ချက်ရှိရှိပြစ်မှတ်ထားပြီးလက်နက်ကြီးများပစ်ခတ်ခြင်းလေးချောင်းနဲ့တိုက်ခိုက်ခြင်းတို့ကြောင့်ပြည်သူများအနေနဲ့ထိတ်လန့်ကြောက်ရွံ့ပြီးအသက်ဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရကအခြေခံစားနပ်ရိက္ခာဆေးဝါးနဲ့နေရာထိုင်ခင်းတို့အတွက်အမိုးကာများလိုအပ်လျက်ရှိတယ်လို့လည်းသိရပါဗျ။ဂျမ်ဖက်စစ်တပ်ကပြည်သူလူထုများရိက္ခာဝယ်ယူဖို့အတွက်အထူးအသုံးပြုနေတဲ့တနင်္သာရီတကြက်လမ်းပိုင်းရှိဘော်ဒီကာတရားမှာပြည်သူလူထုသွားလာခွင့်ကိုပိတ်ဆို့ထားတဲ့အတွက်ရိက္ခာဝယ်ယူဖို့အခက်အခဲများနဲ့ရင်ဆိုင်နေရတယ်လို့လည်း KNU ဗဟိုကပြောဆိုထားပါဗျ။ကြောက်ကြီးမြို့နယ်ခုံကြီးကျေးရွာတရွာလုံးရေနစ်မြုပ်သွားပြီးပြည်သူများပိတ်မိနေတဲ့အကြောင်းကိုဆက်ပြီးဖော်ပြပေးပါမယ်။ပဲခူးတိုင်းကြောက်ကြီးမြို့နယ်ခုံကြီးကျေးရွာတရွာလုံးရေနစ်မြုပ်သွားပြီးပြည်သူများပိတ်မိနေတာကြောင့်ရေပေါ်စားနပ်ရိက္ခာများလိုအပ်နေတယ်လို့ဒေသနေပြည်သူများကပြောဆိုထားပါဗျ။မုံတိုင်းမိုးရွာပြီးစစ်တောင်းမြေရေကြီးမှုကြောင့်ကြောက်ကြီးမြို့နယ်စစ်တောင်းမြေရှေ့ဘက်ကမှရှိတဲ့အင်ဂျီ150ခန်းရှိတဲ့ခုံကြီးကျေးရွာတရွာလုံးရေနစ်မြုပ်သွားပြီးနေအိမ်အောက်ထက်များနေထိုင်မရဘဲနေအိမ်အပေါ်ထံများမှသာနေထိုင်ရကြောင်းယခုအခါရေကျနေပြီဖြစ်တော့လဲလုံးဝကြာဆင်းခြင်းမျိုးမဟုတ်ပဲတအီးအီးဖြစ်သားကြာဆင်းနေတာကြောင့်အရေးပေါ်တောက်သုံးရေတန်းနဲ့စားတောက်ဆရာများလိုအပ်လျက်ရှိတယ်လို့လည်းသိရပါဗျ။အဓိကကတော့စားဆရာလိုနေတာရေကလုံးဝကျော်သွားတာမဟုတ်သေးဘူး။နှစ်ထပ်အိမ်တွေကတော့အောက်ထပ်တွေအကုန်မြုပ်တယ်။တစ်ထပ်အိမ်တွေကတော့နှစ်ထပ်အိမ်တွေပေါ်မှာသွားပြီးပေါင်းနေကြရတာ။ချက်ပြုတ်စားတောက်ရတာကြတော့လဲထင်းတွေရေထဲပါတော့အဆင်မပြေဘူး။လေရှိတဲ့သူတွေကလည်းအဆင်ပြေသေးတယ်။လေမရှိတဲ့သူတွေကဘလို့မှအဆင်မပြေဘူး။တခြားနီးနားကြီးရွာတွေကတော့ဆက်လီတွေပါတွေနဲ့လာပြီးကူညီကယ်ဆယ်တာရှိတယ်။ညီမတို့ရွာကြတော့ဆက်လီလာလို့မရဘူးလို့ပြောပြီးမလာကြဘူးအခုချိန်ထိဘယ်သူတဦးတယောက်မှမလာတာဘေးနားကရွာချင်းနဲ့နဲ့နီးတဲ့ရွာမှာတော့လာတယ်လို့ဒေသနေပြည်သူတို့ကပြောဆိုထားတာဖြစ်ပါတယ်ကြောင်ကြီးမြို့နယ်ခုံကြီးကျေးရွာမှာအင်ဂျီ150ခန်းရှိပြီးတရွာလုံးကအစ္စလာမ်ဘာသာကိုကိုးကွယ်ကြတဲ့ကျေးရွာတွေရာဖြစ်ခါဗုဒ္ဓဘာသာကိုကိုးကွယ်တဲ့အင်ဂျီ15အိမ်ခန်းသာရှိတယ်လို့လည်းသိရပါတယ်ချောင်းမြို့နယ်ရှိပြူစောတိစခန်းများနဲ့စစ်ကြောင်းများကိုတိုက်ခိုက်မှုကစစ်တပ်က10ဦးသေဆုံးပြီး PDF ရဲဘော်2ဦးကြာဆုံးသွားတဲ့အကြောင်းကိုဆက်ပြီးဖော်ပြပေးပါမယ်စကိုင်းတိုင်းချောင်းမြို့နယ်ရှိပြူစောတိစခန်းများနဲ့စစ်ကြောင်းများကိုတိုက်ခိုက်ခြင်းကြောင့်အကြမ်းဖက်စစ်တပ်မှ10ဦးသေဆုံးက PDF ရဲဘော်2ဦးကြာဆုံးခဲ့တယ်လို့မုံရွာခရိုင်တပ်ရင်းများကပြောဆိုထားပါဗျ။ချောင်းမြို့နယ်တွင်စုဖွဲ့ထားတဲ့ PDF တပ်ရင်းများရဲ့ပထမဆုံးသောစစ်ဆင်ရေးအဖြစ်ချောင်းမြို့ပေါ်ရှိကင်းမော်တော်ပြူရွာကိုရိတ်ခါလာပို့တဲ့စစ်ကြောင်းကိုပိတ်ဆို့ဖျက်တောက်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်ကောင်စီရဲ့ရိတ်ခါစစ်ကြောင်းကချောင်းဦးမြို့ပေါ်မှာပဲပိတ်မိနေခဲ့ပြီးအောင်မြင်စွာဖျက်တောက်ပိတ်ဆို့နိုင်ခဲ့တယ်လို့သိရပါဗျ။ထို့စစ်ဆင်ရေးကိုစစ်ဒေသတပ်ရင်းများမုံရွာခရိုင်တရင်ချောင်းနဲ့ပူးပေါင်းဆက်ဆင်ခဲ့ခြင်းဖြစ်တယ်လို့လည်းသိရပါဗျ။ဇွန်လ30ရက်နေ့ကမုံရွာမန္တလေးလမ်းပိုင်းစိုးမိုးရေးအတွက်အချက်ဖက်စစ်ကောင်စီရင်နန်းနဲ့ကင်းပုံများကိုတိုက်ခိုက်ချေမုံရေးဆက်ဆင်ရေးမှာထိတွေ့တိုက်ပွဲ၄ချိန်ဖြစ်ပွားပြီးအချက်ဖက်စစ်သား၈ဦးသေဆုံးက၁၀ဦးဝန်းကျင်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းထို့ပြင်မုံရွာခရိုင်တရင်ချောင်းမှပြည်သူ့ကာကွယ်ရေးဘော်တို့မြင့်မြတ်စွာအသက်ပေးလှူခဲ့ရတယ်လို့လည်းသိရပါဗျ။တတိယချိန်ဆက်ဆင်ရေးအဖြစ်ချောင်းမြို့နယ်ကံကြီးကုန်းပြူရွာကိုအောက်တိုဘာ28ရက်မှာစပြီးချေမုံတိုက်ခိုက်ခဲ့ရာ၃ရက်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့မှလေးချောင်းဖြစ်ကို
မောင်ရွာစွန်းရီထမလက်နေကြီးပြကိုအများပြအသုံးပြုခုခံခဲ့တဲ့အပြင်မောင်ရွာနာမခမှာရေချောင်းစစ်ကူများရောက်ရှိလာတာကြောင့်ပြူရွာစခန်းအားသိမ်းပိုင်းလုံးနေပါအခြေအနေမှာပြန်လဲဆုတ်ခွာခဲ့ရတယ်လို့သိရတာပါအဆိုပါစစ်စင်ရေးအတွင်းချမ်းဘက်စစ်သားများကိုရုတ်ပိုင်းဆိုင်ရာအကြအဆုံးနဲ့အပြည့်အစုံများစွာဖြစ်ပေါ်သည့်အချိန်မှတိုက်ခိုက်နိုင်ခဲ့ပြီးစိတ်ပိုင်းဆိုင်ရာအရာလည်းထိရောက်စွာချင်းချောက
ပြူဝါစုဘမှုဆိုင်ရာမြေပြင်တက်မှုတင်နန်းပြီးဆုံးပြည်တီမှာဆာ၍အကောင့်ထဲပေါ်လှောက်ရှားခဲ့ခြင်းဖြစ်ပြီးချောင်းမြို့နယ်တွင်မှာချမ်းဘက်စစ်ကောင်စီကင်းစင်နိုင်ရေးအတွက်လည်းဒီဇိုင်းမမတ်စုဖွဲ့ပြင်ဆင်ကြိုးပမ်းလျက်ရှိတယ်လို့သိရပါဗျ။ချောင်းမြို့နယ်ခြေဆိုင်တိုင်းများအနေနဲ့စစ်ဘက်ဆိုင်ရာသတင်းဆောင်စည်းမှုများကြောင့်လူမှုကွန်ရက်များမှာသတင်းထုတ်ပြန်ကြေညာခြင်းများမပြုလ
ပြည်တွင်းပြည်ပမှာအလို့ရှင်များအနေနဲ့လဲချောင်းမြို့နယ်အတွင်းမှာချမ်းဖတ်စစ်ကောင်စီကင်းစင်ဖို့အတွက်မြို့နယ်စုဖွဲ့မှုစစ်စင်ရေးစစ်ကြောင်းတွေကိုတပ်စွမ်းသမျှဝိုင်းဝန်းပံ့ပိုးကူညီပေးကြဖို့မေတ္တာရက်ခံကြောင်းမုံရခဲအမှတ်9တရင် ASF မှပြောဆိုထားပါတယ်ရေဘေးတင်ပြည်သူတွေကိုရေဘေးတုံ့ပြန်မှုအကူအညီများစတင်ပေးအပ်သွားမယ်လို့ ကမ္ဘာစားနပ်ရေးခါအစီအစဉ် ဒီရေဘေးရဲ့စားနပ်ရေးခါပို့လုံမှုအပေါ်တက်ရောက်မှုကအင်မတန်ပြင်းထန်ဆိုးရွားလာပါတယ်။ရေကြီးမှုတွေမဖြစ်ပွားမီအော်ဂေါလာမှာကတည်းကမြန်မာနိုင်ငံမှာလူဦးရေပေါင်း 13,000ပြည်စကမြောင်းနဲ့အာဟာရထောက်ပံ့များစွာပါဝင်တဲ့တလဆာစားနပ်ရေးခါများကိုတိုက်ရိုက်ဖြန့်ဝေထောက်ပံ့ပေးသွားမှာဖြစ်ကြောင်းဒီနယ်ဆိုင်ပြောရေးအတန်မိုးဝမ်းကြောင်းတဲ့စားနပ်ရေးခါလက်လန်းမီရရှိရေတို့အပေါ်ရေဘေးရဲ့အကျိုးသက်ရောက်မှုအခြေအနေများကိုမိဖက်အဖွဲ့အစည်းများနဲ့ပူးပေါင်းကအခက်အခဲလိလလျက်ရှိတယ်လို့ ရှားနေချီပြီးတည်ဆုံးကအများပြပျောက်ဆုံးလျက်ရှိတယ်လို့ထုတ်ပြန်ထားပါတယ်။ရာဂီမုန်တိုင်းရှင်ကြောင့်တိုင်းနယ်ပြည်နယ်ကိုကိုအတွင်းရှိမြို့နယ်50ခုကိုထိခိုက်ခဲ့ကနေရာအများစုမှာလက်ရှိအချိန်အထိရေလွှမ်းမိုးနေဆဲဖြစ်ပြီးဘေးလွတ်ရာရွှေပြောင်းခြင်းနဲ့ရေဝော့အကူအညီပေးအခြင်းများဆက်လက်လှုပ်ဆောင်လျက်ရှိကြောင်းထုတ်ပြန်လူသားချင်းစာနာမှုဆိုင်ရာမိဖက်အဖွဲ့များကထိခိုက်မှုတွေကိုစတင်
ကောင်းစင်းကောက်ယူဖို့အတွက်စစ်ကောင်စီကအများဆုံးနေရပြန်ခိုင်းနေတယ်လို့တကနေ့စက်တင်ဘာ၁၈ရက်နေ့ထုတ်စစ်ကောင်စီအဘော်သတင်းစာများမှာဖော်ပြထားပါတယ်။ယမန်နေ့စက်တင်ဘာ၁၉ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့သဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာအစည်းအဝေးမှာစစ်ကောင်စီဗိုလ်ချုပ်မှုကြီးမေအောင်လင်ကထိုးကဲ့သို့ပြောကြားခြင်းဖြစ်ပါတယ်။ရေကြီးရေရှမ်းမှုနဲ့မြေပြိုမှုတွေက
ဒီကြောင့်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 ဒီကြောင
န်လိုအပ်တယ်လို့စစ်ကောင်းဆောင်မြောက်နိုင်ကဆက်လက်ပြောဆိုထားတာပါလက်ရှိတောင်တရုတ်ပင်လယ်မှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်အရှင်ကြောင့်စက်တင်ဘာ21ရက်မှ25ရက်အတွင်းလက်ရှိရေလွှမ်းမိုးနေတဲ့ဒေသများအပါအဝင်
เมื่อวานงั้นเราโม่เต้ท่านว่าอยู่ตัวมาพิจารณาสิ่งของสิ่งมูลิวัตนาสลาบีดังย้อนจำมูอุจิธานากาทบียนทาราพิบาร์เร่โม่เต้ท่านว่าอยู่ตัวมูลิจาวตั้งเจ้าช่องยี่ใจสามูมีพิมูยี่จีเจียงมูจาวมีเรื่องอะไรชาวมูในชีพิจารณาในมีมีอบาพิสิสงชงตัวอะไรลูกสิ่งของสิ่งทบียนเจียตียาบาร์เร่เลยสิมาชีวิตของพิจารณาด้วยเกษตรสิ่งมีมาตานในทางไหนบีไอ้ต้องส่งพิสิมีอากงมีอบาตัวละจาว เปลี่ยนเลยทุกอย่างยี่ตัวเอเดชาสองยี่ปีจะบุรุษเดียวยี่ปีเกษตรกุญญีนี่ตัวมีทางอัตยาบาร์เลยชีวิตสองยี่ตัวก็มีด้วยมีบุญเนี่ยโอเคประกันไว้ที่กาลูเมทเนี่ยมีมีอารมณ์มีด้วยเนี่ยชะมายามเลยเทเนยอริมาชับไปเมทเนี่ยกงสู้ก็มีเปลี่ยนชาวบุกัดดีโมดีนี่เนี่ยไม่อยากลับกุโลต้องอุยเบกเกษตรกุญญีตัวมีด้วยมีดูการเสียพิบาร์เลยแต่บ่าวเบี้ยเนี่ยพิบาร์ทัดเทติดตามยามมาลงเงินเนี่ยงาเสดด้วยยี่คู่กันตัวสู้ยอดเลยชีนี่
ရေကြီးရေရှမ်းမှုနဲ့မြေပြိုမှုတွေကြောင့်တေဆုံးသူ၂၂၆ဦးပျောက်ဆုံးသူ၇၁ဦးရေစီးနဲ့မြောပါသူ၁၂ဦးတန်ရတူ၄၇ဦးရှိပြီးမြေပြင်မှာထိုးထက်ပိုများနိုင်တယ်လို့ကယ်ဆယ်လုံဆောင်နေသူတွေထံကသိရပါတယ်ထို့ပြင်နေပစ္စည်းမှုမှာ၁၉၁၅လုံးလုံးဝပစ္စည်းခြင်း၂၁၀လုံးဒဇိုင်းတပိုင်းပစ္စည်းခြင်းနဲ့တသိန်း၅၀၀ရှစ်ထောင်၃၄၀လုံးရေဝင်းနှင်းမြုပ်သွားတယ်လို့စက်ကောင်စီက
ในจีจีเชียงมุมยาพิบวากันแล้วบ่ไต้ฝนยังกินน้ำเสด็จมือเต้นทันรอยอดตัวมือเดียวในบริโภคเวงปกูมะกุยมันตะลีกรุ่นนีกี่เย่หม้อเชียงชีไปในจังหวัดมิวสิมิวเนี่ยอาจจะกู้มิวเนี่ยที่ใกล้เคบีในกระทงยี่เวทเต็นตัวขึ้นมาจีชาวเต็งจอชีบียานในจีที่สมุมยาชีก็มีอาเปียเปียวส่งเนี่ยสิเดลู กูเลยทำการลุ้นใจสนานทั่วไทยสัญญาเมียมาโยยูอันโอชาก็ยังไม่ได้สัตย์มาสักคนเลยนี่ก็ทบียนทาราพิบาร์เลยมอบิชิบูเตนยังลิซเซมามาเนี่ยพิคัดได้แค่แค่ในจังหวะสบีพบยาพิบาร์เมย์ยังคนไหนมอบิมิวเนี่ยมาชีเร่สกังสีบูเตนยังกูลิซเซมามาเนี่ยพิคัดได้แค่แค่ในเรื่องตียาวาร์เลยสัวบูเตนยังกูยังไม่ได้สัตย์มาสักคนเลยนี่ยังเช่นไอ้เวงยังอ่ะมิวบี้อ่ะทุกสิ่งที่พิลิซเซมามาเนี่ยพิคัดได้แค่แค่ในโลอาเป็นสเปเชียลออฟเรชั่นยูเอสโอ
ဒီနေ့ကျွန်တော်တို့ရဲ့ပုံကျပြခတ်တိုက်ခိုက်ခြင်းကြောင့်အတွင်းကြောက်ရောက်ပေါက်ခဲ့ခဲ့ပြီးထိခိုက်မှုရှိနိုင်တယ်လို့ USO ဖွဲ့ကဆိုပါတယ်။အဆိုအရဘုတ်တင်တဲ့ကြောင့်ကမြို့သမီးဘူလောင်များကိုမွေးထုတ်ပေးတဲ့တမတော်ကြီးတင်တဲ့ကြောင့်ဖြစ်ပြီးဘေးကလေးမှာအရာကအကြေကြီးရာကသာလီတင်တဲ့ကြောင့်ရှိတယ်လို့နေမြေကများထံကသိရပါတယ်။ရန်ကုန်မြို့ပြဆစ်စင်ရေးကိုဒုတိယအကြိမ်မြောက်